တော်တော်လေးကောင်းမြော်ပြီးပြည့်စုံပါရဲ့တကယ်တနခါအစ်စ်လိုပဲလိမ့်လိုက်အေးသွားရောအေးကနေပေါင်တာဖြစ်သွားတာဆိုတော့အစီလည်းမပြောင်းတော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလိမ့်လိုက်ပေါ့ဒီထပ်ပုံပြီးအနာစာရေကင်းချင်ရင်တော့ဘူးမှာပါတဲ့ဘယ်လတနခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလိမ့်လိုက်နော်တနေကုန်ခန္ဓာရဲ့ရေစုခန္ဓာရဲ့အကြောင်းမြန်မာမိန်းလေးတိုင်းလိုအပ်နေရတဲ့အားလုံးပြီးနိုင်မယ်ဘယ်လတနခါ collection နဲ့အတူရှူရောင်ကြည့်လို့ဖြစ်ကြဟုတ်ကဲ့ဒီနေ့ပွဲလေးရပါတော့မြန်မာပလာဇာကကျင်းပတဲ့ဒါဟိုပါပေါ့နှစ်သစ်ကိုလည်းကြိုဆိုတဲ့နေ့အချိန်အဝါပေါ့နော်ပုံစံရယ်ပြီးတော့ဒီခရစ်စမတ်လေးကိုလည်းကြိုဆိုတဲ့ပုံစံနဲ့ပြုလုပ်တဲ့ပေါ့နော်ကျင်းပပြုလုပ်တဲ့ပွဲလေးပါပြီးတော့ပျော်ပွဲရှင်ပွဲအစီအစဉ်တွေလည်းအများကြီးပါတယ်ပြီးတော့ကျွန်တော်ရဲ့စီနီယာအမတွေဖြစ်တဲ့မတ်ဖြူတို့မတ်ချစ်သူဝေတို့လည်းပါတယ်ပေါ့နော်ပြီးတော့လက်ဆောင်ပေးတဲ့အစီအစဉ်တွေရောကန်ဆာမဲ့အစီအစဉ်တွေရောအများကြီးပဲပါပါတယ်ခင်ဗျပျော်ဖို့ရန်ကောင်းတဲ့ပွဲလေးပါဒီနေ့နဲ့ကျွန်တော်မနက်ဖြန်တဲ့ကိုလည်းမြန်မာပလာဇာမှာရှိပါမယ်ပြီးရင်25ရက်နေ့ကြာလို့ရှိရင်ကျွန်တော်ကန္နမဟိုးစေးမှာညနေခင်းလေးမှာကြော်ပြဖို့ရှိပါတယ်ခင်ဗျအားလုံးပဲလာရောက်ကြဖို့လည်းမျှော်လင့်ပါတယ်ပြီးတော့ဒီ New Year တော့ကတော့ကျွန်တော်ဒီနှစ်ကိုတော့ပေါ့နော် Evan ကိုလည်းနည်းနည်းပို့ပြီးအာရုံစိုက်ချင်တာလည်းပါတယ်အဲ့တော့ကြောင့်မို့လို့ပေါ့နော်ဒီနှစ်ကောင်းတော့ကိုတော့ကျွန်တော်ပါဝင်ပြီးတော့ဖြော်ပြခြင်းတော့မရှိပါဘူးခင်ဗျကျွန်တော်တကူရောအယ်ဗန်ကလည်းအခုမကြခင်မှာပဲထွက်ရှိဖို့ရှိပါတယ်ခင်ဗျအဲပြီးွားလို့ရှိရင်အခုမကြမီပေါ့နော်အခုလာမဲ့ဒီ12လပိုင်းကုန်ကန်ဒီမှာလည်းကျွန်တော် single တစ်ချင်းလေးတစ်ပုတ်ကိုဟိုဟာဖြန့်ဖို့ရှိပါတယ်ဟို single အနေနဲ့ပေါ့နော်မြန်မာ music network MMN ကနေပဲကျွန်တော်တင်ပေးဖို့ရှိပါတယ်အဲ့ဒီတစ်ချင်းလေးရဲ့နာမည်ကလည်းတစ်ချင်းထွက်လာလို့ရှိရင်တော့နားထောင်ကြည့်လို့ရမှာပါအသက်ထက်ဆုံးလို့အမည်ရပါတယ်ဒီတစ်ချင်းလေးကိုလည်းအားလုံးပဲဟိုကျွန်တော်ပေါ့နော်ပြိုင်ပွဲပြီးွားတော့ကလည်းဆံမစိတ်ရေးဆက်ပေးထားတဲ့တစ်ချင်းတင်ခဲ့တယ်လို့မျိုးပဲပေါ့အဲဒီသချင်းလေးကိုတော့ကျွန်တော်ဟိုပါပေါ့ download link နဲ့တင်သွားဖို့ပဲရှိပါတယ်ဒီသချင်းလေးလည်းနားဆင်ပေးကြဖို့လည်းမျှော်လင့်ပါတယ်ခင်ဗျပြီးွားလို့ရှိရင်ဒီ Evan ကတော့ကျွန်တော်နှစ်လပိုင်းအစအလောက်မှာပေါ့ထွက်ရှိဖို့ပြင်ဆင်နေပါတယ်ပြီးတော့ Evan လေးကအခုဆိုလို့ရှိရင်ဟို80ရာခိုင်နှုန်း85ရာခိုင်နှုန်းလောက်တော့တော်တော် busy နေပါတယ်ဗျအပိသက်လေးတွေပေါ့နော်ကျွန်တော်နည်းနည်းစိတ်တိုင်းမကြတာလေးတွေနည်းနည်းပြန်ပြင်ချင်တာလေးတွေဒီဟာလေးတွေကိုပဲကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့ပြင်ဆင်နေပါတယ်ပထမဆုံးအဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီပြိုင်ပွဲကနေပြီးတော့မှကျွန်တော်ကဒီလူမျိုးအခွေပေါ့နော်ထုတ်ဖို့ရည်ရွယ်ချက်ဖြစ်လာတဲ့သစင်းဆိုတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုပေါ့နော်ကျွန်တော်တို့ရဲ့အရှိမအဲ့လိုအခွေတွေအများကြီးထွက်ထားတယ်ပြီးတော့ကျွန်တော်တို့လေးစားရတဲ့ပေါ့နော်ဟိုအဆိုတော်တွေတိတ်ဆရာတွေသူတို့တွေနဲ့မတူဘဲနဲ့ပေါ့နော်ကျွန်တော်တို့ကစိန်ခေါ်မှုနည်းနည်းပုံများပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုပေါ့နော်ကိုလှုပ်ချင်တဲ့ music typeတိုင်းလေလှုပ်လို့မရသလိုကိုပေါ့နော်ပရိသတ်ကိုလက်ရှိအားပေးနေတယ်ကိုစောင့်မျှော်နေကြတယ်ပရိသတ်တွေနှစ်သက်လောက်မဲ့ music type မျိုးလေးတွေလည်းထည့်ပြီးတော့မှကျွန်တော်တို့ကဖန်တီးရတယ်အဲ့ဒီတော့ကြောင့်မို့လို့ပေါ့နော်ဟိုနည်းနည်းလေးကျွန်တော်တို့တော့ကစိန်ခေါ်မှုပုံများပါတယ်ဒါပေမဲ့လည်းကျွန်တော်အကောင်းဆုံးတော့ကြိုးစားပြီးတော့ပြင်ဆင်ထားပါတယ်ခင်ဗျာโอเคดีป้อเนาะดีจอญญาลีเนี่ยปัดตัดไปแล้วจนอตั่วป้อเนาะโหตังค้านตาเลยย่าได้บลูตังค้านตาย่าแล้วสรุปป้อเนาะจนอตุ่ยจုံดีป้อเนาะรอบไปอเกวีเนี่ยจนดีโลမျိုးลีดิဟိုရိုက်ပြစ်ခဲ့မယ်ပေါ့နော်ဟိုရိုက်ပြစ်ခဲ့မယ်စီစဉ်ပြစ်ခဲ့မယ်ဆိုလို့ရှိရင်ဟိုကျွန်တော်ဘက်ကပေါ့နော်ဘယ်လိုမျိုးတွေပြင်ဆင်တင်တယ်ဘာလေးလှုပ်ွားတင်တယ်ပြီးတော့ကြောင်ညာတစ်ခုမရိုက်ခဲ့မှာပေါ့နော်ဟိုကျွန်တော်တို့ဟိုရိုက်ကူးမဲ့တာဝန်ရှိသူတွေနဲ့ကျွန်တော်တို့နဲ့ဘယ်လိုမျိုးတွေတိုင်ပင်တင်တယ်ဒီအချက်လေးတွေလည်းကျွန်တော်သိလာရတယ်ပေါ့နော်ဘာပဲပြောဒီလိုမျိုးပေါ့နော်ဟိုဝေဖန်ခံရတာတွေလည်းများများလေးကြုံနိုင်မှပဲကျွန်တော်လည်းပြင်ဆင်တင်တဲ့အချက်တွေကိုပို့ပြီးတော့သိလာနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုပေါ့တကယ်ဝေဖန်ပေးတဲ့လူတွေလည်းကျွန်တော်ကျေးဇူးအရတင်ရှိပါတယ်လို့ဟုတ်ကျွန်တော်ပေါ့နော်ဒီကျွန်တော်ဟိုဒီ Glassy Star Korea Gap ကနေစပြီးတော့ပေါ့ဟိုတတိထားမိလာရတယ်အဲ့ဒီချိန်ထဲကနေအခုချိန်ထိတောက်လျှောက်ပေါ့နော်ကျွန်တော်ဟိုကျွန်တော်ဘက်ကပြက်ကွက်မှုတွေရှိခဲ့ရင်လည်းဟွာပေါ့အမြဲတမ်းနားလဲခွင့်လွတ်ပေးပြီးတော့လက်ရှိအချိန်ထိကျွန်တော်ကိုအမြဲတမ်းအားပေးနေတဲ့ကျွန်တော်ရဲ့ပရိသတ်တွေကျွန်တော်ချဲ့ရတဲ့လူတွေအကုန်လုံးကျွန်တော်ဒီနေရာအနေနဲ့ကျေးဇူးတူးတင်ရှိပါတယ်လို့အားလုံးပဲနှစ်သက်ကိုပေါ့နော်ပျော်ရွှင်စွာဖြတ်သန်းနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာ